ဒီရတယ်ဆိုရတာပူပါတယ်ဒီနေ့ကိုလဲလွန်ဖြစ်တယ်နေညိုလဲလွန်ဖြစ်ပါတယ်တတိရတယ်ဆိုရတာပူပါနေလူတွေကသိကတဲ့အချိန်တန်တော့မေးပြချင်တယ်တာမြထားတဲ့စီတွေခဏကြောပြီးငါလွန်ပြပါတယ်ပုံစံခွတ်တဲ့နေထိုင်မြေတိုင်းငါ